မာကေဘလော့ဂျ channel ကို subscribe လုပ်ထားတော့ subscriber များအားလုံးပဲမင်္ဂလာပါမနေ့ကကြာရောက်တဲ့အသက်33နှစ်ပြေးမွေးနေ့မှာအလူရီစတိုက်လုပ်ရင်းနဲ့ပြတ်တန်းခဲ့တဲ့အဆူရောမန်ဂျန္နာမိုင်မိုင်လေးလို့လည်းစနုခေါ်ကြတဲ့ဂျန္နာမိုင်ရဲ့အကြောင်းကိုဖော်ပြပေးချင်ပါတယ်မနေ့ကဆိုလို့ရှိရင်အဆူရောဂျန္နာမိုင်ဟာအသက်33နှစ်ပြေးခဲ့တယ်လို့ပဲစေကျော်သက်14နှစ်15နှစ်ဘဝတည်းဟာဆိုတော့လုတ်ကိုစလုတ်ခဲ့တဲ့အတွက်သူရဲ့အနုပညာတက်ဟာဆိုလေစဉ်းစားတခုတိုင်းခဲ့ပါပြီ။ဝင်းနီအလူအမတ်တရားအနေနဲ့မိုင်ကြီးရဲ့ပုံပုံရှိပီတာဓမ္မကုံကြီးဓမ္မကုံကြီးပုံပုံချောက်တက်မှာအခြေခံလူတန်းစားပြိတ္တ900အတွက်စတူဒီစာကြီးခဲ့ပါတယ်။ကတ်လွန်သူပါကင်ကြီးဦးမောင်ရင်အားရည်စုပြီးတော့ဦးစင်ဘလူးအလိုတော်ပြေဖုန်ကြီးချောင်းတိုင်းမှာလည်းဦးစင်ကိုစွန့်ကပ်ပြီးတော့နဝကာမအလူတော်ငွေ3သိန်းချပ်လှူဒန်းပေးခဲ့ပါတယ်။ကတ်လွန်သူပါကင်ကြီးဦးမောင်ရင်အားရည်စုပြီးတော့ဝန်ကြီးမန္တပိုင်မှာဆိုလို့ရှိရင်လည်းသွေးနှင့်ကင်ဆာရောဂါကုထာနာမှာမနက်စာပရီဖက်ကိုကျွေးမွေးလှူဒန်းခဲ့တယ်လို့ရေးသားဖော်ပြခဲ့တာဖြစ်ပါတယ်။ဂျန္နာမိုင်ဟာဖခင်ဂျန္နာမိုင်ရဲ့ပြီးဆုံးတာလေတစ်နှစ်ရှိသွားပြီဖြစ်ပါတယ်အစိုးရဂျန္နာမိုင်ဟာဆိုလို့ရှိရင်အနုပညာတန်း15နှစ်ကျော်ပြီဖြစ်တယ်အနုပညာချစ်တရားဖြစ်တယ်လို့ဇကာပေါင်းရုပ်ရှင်ဇကာပေါင်းများစွာလည်းရိုက်ကူးထားတဲ့လူတယောက်လည်းဖြစ်ပါတယ်မြန်မာ Key Blog Channel ကို Subscribe လုပ်ထားတော့ Subscriber များအားလုံးပဲမင်္ဂလာပါမနေ့ကကြာရောက်တဲ့အသက်33နှစ်ပြေးမွေးနေ့မှာအလူရီစတိုက်လုပ်ရင်းနဲ့ပြတ်တန်းခဲ့တဲ့အဆူရောမန်ဂျန္နာမိုင်မိုင်လေးလို့လည်းစနုခေါ်ကြတဲ့ဂျန္နာမိုင်ရဲ့အကြောင်းကိုဖော်ပြပေးချင်ပါတယ်မနေ့ကဆိုလို့ရှိရင်အဆူရောဂျန္နာမိုင်ဟာအသက်33နှစ်ပြေးခဲ့တယ်လို့ပဲစေကျော်သက်14နှစ်15နှစ်ဘဝတည်းဟာအဆူရောလုတ်ကိုစလုတ်ခဲ့တဲ့အတွက်သူရဲ့အနုပညာတက်ဟာဆိုလေစနုတခုတိုင်းခဲ့ပါပြီဝင်းနီအလူအမတ်တရားအနေနဲ့မိုင်ကြီးရဲ့ပုံပုံရှိပီတာဓမ္မကုံကြီးဓမ္မကုံကြီးပုံပုံချောက်တက်မှာအခြေခံလူတန်းစားပြိတ္တ900အတွက်စတူဒီစာကြီးခဲ့ပါတယ်ကတ်လွန်သူပါကင်ကြီးဦးမောင်ရင်အားရည်စုပြီးတော့ဦးစင်ဘလူးအလိုတော်ပြေပုံကြီးချောင်းတိုင်းမှာလည်းဦးစင်ကိုစွန့်ကပ်ပြီးတော့နဝကာမအလူတော်ငွေ3သိန်းချပ်လှူဒန်းပေးခဲ့ပါတယ်